ဟုတ်ကဲ့တော့ကြည့်ရှုနေရတော့ခြေဦးတရ channel ပါကျွန်တော်ခြေဦးတရ channel ကလောလောဆယ်မှာတော့ထိုင်းနိုင်ငံထဲမှာရှိတဲ့အထိမ်းအမှတ်နေရာတွေအထင်ကြီးနေရာတွေလူမှုဘဝတွေကိုတင်ဆက်ပေးသွားဖို့ရည်ရွယ်ပါတယ်ခြေဦးတရဆိုတဲ့နာမည်အတိုင်းပဲကျွန်တော်တို့တငယ်ချင်းနဲ့မိတ်ဆွေတွေနဲ့အတူတူထိုင်းနိုင်ငံထဲမှာခြေဦးတရသွားပြီးဒီအကြောင်းအရာတွေတမိုင်းအချက်လက်တွေရည်စည်မှုဆိုင်ရာကိစ္စတွေကိုတင်ဆက်သွားပါမယ်လွန်ခဲ့တဲ့နှစ်ပေါင်း600တိဆောက်ခဲ့တဲ့ဝက်ချက်ဒီလောင်ဇေဒီလိုကြီးရဲ့ပုံသဏ္ဍာန်သူ့ရဲ့တိဆောက်ပုံတွေကိုကျွန်တော်ကြည့်လိုက်ရင်အုတ်ချက်တွေအုတ်အလွှာတွေကိုခင်ဗျားတို့ထစ်ထဲဝဝခက်ခက်နေနေတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ဒီအုတ်အလွှာတွေအုတ်ချက်တွေမှာတိဆောက်ခဲ့တဲ့အဓိကချွေးတွေဝိညာဉ်တွေကတော့တာမန်ပြည်သူတွေချွေးတွေဝိညာဉ်တွေပဲဖြစ်ပါတယ်ဒီဝိညာဉ်တွေချွေးတွေပေါ်ကနေပြီးတော့ဘယင်ကြီးတွေအုတ်ချုပ်သူတွေကသူတို့ရဲ့နိုင်ငံရေးရည်မှန်းချက်သူတို့ရဲ့ယုံကြည်ကိုးကွယ်မှုရည်မှန်းချက်တွေအတွက်ဒီလိုကြီးမားခိုင်ခန့်ထည်ဝါတဲ့အဆောက်အအုံတွေကိုဆောက်လုပ်ခဲ့ခြင်းပဲဖြစ်ပါတယ်အခုကျွန်တော်နှစ်ပေါင်း600အလွန်ကာလမှာဇေဒီလိုကြီးကိုကျွန်တော်ကြည့်လိုက်တဲ့အခါကျရင်ထူးခြားထင်ရှားတဲ့ဘိသုကလက်ရတဲ့အပြင်လူမှုတမိုင်းလူအဖွဲ့အစည်းရဲ့တမိုင်းလူယဉ်ကျေးမှုတမိုင်းကိုကောင်းကောင်းထင်ဟပ်နေတယ်ဆိုတာကိုခင်ဗျားတို့ခံစားကြရမှာကျွန်တော်တို့ဒီဝက်ချက်ဒီလောင်ဇေဒီလိုကြီးကိုကျွန်တော်တို့လေ့လာရဲဆိုရင်အဓိကအထင်ဘိသုကလက်ရနဲ့သဘောနဲ့ပြောမယ်ဆိုဘိသုကလက်ရ3ခုပေါင်းဆက်ထားတာကိုတွေ့ရပါတယ်တနည်းအားဖြင့်ဆိုရင်တော့ပေါင်းဆက်ဘိသုကလက်ရလို့ပြောလို့ရတယ်အဲ့တော့အခြေခံအားဖြင့်ဘာပါလဲဆိုတော့လန်နာစတိုင်ဘိသုကလက်ရရေးကျွန်တော်တို့ဒီစုခိုထိုင်းပေါ့နော်စုခိုထိုင်းစတိုင်ဘိသုကလက်ရဒီခမအန်ကောရဲ့ဘိသုကလက်ရစသဖြင့်ဘိသုကလက်ရ3မျိုးပေါင်းဆက်ထားရလို့ပြောလို့ရပါတယ်လန်နာစတိုင်ဘိသုကလက်ရကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီအုတ်တိုက်ကြီးတွေကနေအောက်ခြေကနေခက်ခက်နဲ့အထက်ကိုတက်သွားတဲ့ပုံစံမျိုးပေါ့နော်ဒီဟာတွေဒီ Lens Style မှာတွေ့ရတဲ့လက္ခဏာပါသူ့ရဲ့ဒီအမိုးကုန်းတွေဒီပိုပြီးအားကောင်းတယ်ပိုပြီးခိုင်မာတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့စုခိုတိုင်းလက်ရကိုကြည့်မယ်ဆိုရင်တော့စုခိုတိုင်းလက်ရຫນွေနှောင်းတွေကြော်ရှင်းတယ်အချိုးအစားတွယ်လျက်သွားတယ်ဆိုတဲ့သဘောလေးမြင်ရပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီအထက်အလေတစ်စင်ရလို့ခေါ်ရမယ့်နေရာမျိုးမှာဒီစင်ရုပ်တွေတည်ရှိနေမှုတွေဒီအန်ကာခမာလက်ရမျိုးနဲ့ဆက်ဆက်ပါတယ်။နောက်ဒီလက်ရတွေအရာဆိုရင်ဒီစင်နေရာစက်ကြောလာကြီးကိုထမ်းထားတယ်ဆိုတဲ့သဘောမျိုးဆက်ဆက်မှုကိုလေကျွန်တော်ဒီဘိသုကလက်ရတွေမှာတွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒီစင်နေပေါ့နော်ဒီစင်ရုပ်တွေဒီငကားတွေအကုန်လုံးအပါအဝင်ဒီအပြောက်အမောနောက်တစ်ခါသူတို့ရဲ့ဒီမှာဆွဲဆောက်တိဆောက်ထားတဲ့ဒီဗဘူးလက်ရတွေနောက်တစ်ခါဒီတန်ကဲတွေမုတ်တွေအပေါက်တွေပေါင်းမိုးတွေအကုန်လုံးနောက်ပြီးတော့ဒီအုတ်တွေကအစာပေါ့နော်ဒီတစ်ခုချင်းစီတိုင်းရဲ့ဘိသုကလက်ရတွေဒီကျွန်တော်တို့ဒါလွန်ခဲ့တဲ့နှစ်ပေါင်း600ကျော်ကာလတည်ရှိခဲ့တဲ့ကျွန်တော်တို့ဒီချင်းမိုင်မှာတည်ခဲ့ဈေးမယ်လို့ကျွန်တော်တို့လူသိများကြတဲ့လန်နာကာချာကိုလန်နာယဉ်ကျေးမှုဒလိထုံးတဲ့လန်နာရဲ့ဘိသုကလက်ရတွေကိုလေ့လာမှာအပြင်ကိုဒီဆိုတော့ကျွန်တော်ပြောခဲ့စုခိုတိုင်းဘိသုကလက်ရတွေနောက်ခမာဒီအန်ကောဝိတ်ကလွှမ်းမိုးမှုဘိသုကလက်ရတွေကိုလေဒီမှာတပါးလေးခန်းစားနိုင်မှာပဲဖြစ်ပါတယ်ဒီဇေဒီလိုကြီးရဲ့ဘိသုကလက်ရတွေအကြောင်းကျွန်တော်တို့ပြောကြတဲ့အခါမှာလုံးဝမပါမဖြစ်ထည့်ပြောမယ့်ကိစ္စတစ်ခုကတော့ခင်ဗျားတို့တွေ့နေရတဲ့မျိုးစောင့်စင်ယူကြီးတွေပဲဖြစ်ပါတယ်ဒီမျိုးစောင့်စင်ယူကြီးတွေဆိုတော့ဒီဟာဒီခမာအန်ကောရဲ့လက်ရလို့လေကျွန်တော်ပြောသမဲ့ပြုကြပါတယ်ဒါပေမဲ့ဒီစင်ယူကြီးတွေကကျွန်တော်ဒီဖရားရဲ့ပတ်ချလေးတောင်ပေါင်း4000စလုံးမှာတည်ရှိနေပြီးတော့1009ရုပ်နဲ့အားလုံးပေါင်း28ရုပ်ရှိခဲ့တယ်လို့သိရတယ်ဒီ28ရုပ်မှာငလင်ကြောင့်တျော်ကြပျက်စီးသွားပြီးတော့မူလလက်ရဒီ15ရာစုလက်ရလို့ပြောလို့ရတဲ့စင်ရုပ်ကတော့တရုပ်ပဲကြံခဲ့ပါတော့တယ်နောက်တစ်ခါကျတော့ဒီစင်ရုပ်တွေဘာကြောင့်ရှိနေရလဲဆိုတဲ့ကိစ္စအင်မတန်စိတ်ဝင်စားဖို့ကောင်းတဲ့ကိစ္စပါဒီစင်ရုပ်တွေကဘယင်ရဲ့အာနာပါဝါနဲ့ကျွန်တော်တို့ခွန်အားကိုစားပြုပါတယ်တစ်ချိန်တည်းမှာပဲဒါဗုဒ္ဓဘာသာရဲ့အမြင်မှာဆိုရင်လေစင်ဟာခွန်အားနဲ့တည်ကြည်မှုရှိတယ်ဆိုတဲ့သဘောကိုလည်းဖော်ဆောင်ပါတယ်ရှုတော့အမြင်တစ်ခုကနေကျွန်တော်တို့ကြည့်မယ်ဆိုရင်ဒါဒီဇေဒီလိုကြီးကိုတည်ထားတဲ့ရှင်ဘုရင်ကနေပြီးတော့သူ့ရဲ့ပါဝါနဲ့ခွန်အားနဲ့ခိုင်မာမှုကိုပြခြင်းတဲ့အတွက်ဒီစင်ရုပ်တွေကိုထည့်သွင်းပြီးတော့ဆောက်လုပ်ထားတာဖြစ်နိုင်နေတော့လေသုံးသက်ချက်တွေရှိတာကိုကျွန်တော်တွေ့ရပါတယ်
ဒီဇေဒီတိုကြီးမှာတိဆောက်ထားတဲ့လာနာခေဘီတုကလက်ရည်နဲ့တူလာနာခေအုပ်တွေကိုလည်းကျွန်တော်လေ့လာလို့ရပါတယ်ဒီလာနာခေအုပ်တွေကတော့ကျွန်တော်ပုံမှန်အခုခေတ်ပေါ်အုပ်တွေထက်တော့ပိုပြီးအရွယ်အစားတူးတွေကြီးမားတာကိုကျွန်တော်တို့တွေ့ရပါတယ်ဒါအပြင်အုပ်ကိုဖုတ်တဲ့နေရာမှာဆိုရင်လေဒီနေစေးအပြင်ကိုကျွန်တော်တို့စပားတွေနောက်တစ်ခါကျတော့ကျွန်တော်တို့ဒီကောက်ရိုးတွေနဲ့တခြားဒီတဘာဝပစ္စည်းတွေနဲ့ပဲပေါင်းဆက်ပြီးအုပ်ဖို့လုပ်ငန်းတွေကိုလုပ်ခဲ့ရလို့သိရတယ်ခဏတော့သိတဲ့အတိုင်းပဲအဲ့ခေတ်တုန်းကတော့ကျွန်တော်တို့ဒီဘီလက်နေဆိုတာမရှိသေးဘူးအဲ့တော့ဘီလက်နေစနစ်တွေနဲ့ဒီအုပ်တွေကိုစီးကပ်ပြီးတိစောက်ထားတာမဟုတ်ဘူးအဲ့တော့အုပ်တွေကိုတစ်ခုနဲ့တစ်ခုစီးကပ်ဖို့ဘာလို့သုံးကြလဲဆိုတော့ကျွေးတရေပြုတ်ရည်လိုကျွေးတရေပြုတ်ရည်လိုပြုတ်ရည်တွေပါတယ်ထက်ရည်တွေတကြားရည်တွေအပြင်ကိုတခြားသောဒီသဘာဝပစ္စည်းတွေနဲ့ပေါင်းဆက်ပြီးတော့မှကော်အထစ်နဲ့အသုံးပြုပြီးတော့တိစောက်ထားတာဖြစ်တယ်ပေါ့နော်အဲ့တော့ဒီအုပ်တွေနဲ့ဒီကိုတွေပေါင်းဆက်ခိုင်ခန့်မှုကတော့ကျွန်တော်တို့နှစ်ပေါင်း600ကျော်လာပြီအစောပိုင်းကာလမှာတော့ဒီငလင်ကြောင့်ပျက်စီးခဲ့ရတယ်ဆိုပေမဲ့လည်းဒီအကောင့်ပတိရှိနေတဲ့လက်ရတွေအားလုံးကိုခင်ဗျားတို့တိတိတတ်မြင်နိုင်ပါတယ်ကျွန်တော်ဗမာတီကိုပြန်ကြည့်မယ်ဆိုလေဗမာတီရဲ့အစောပိုင်းယဉ်ကျေးမှုကာလရဲ့ဖြစ်တဲ့ပြူခစ်ယဉ်ကျေးမှုလို့မဟုတ်အခြေအနေမှာဆိုရင်လည်းအုပ်တွေဒီကြီးမားဒုတွေကြီးမားတဲ့အုပ်တွေတော့ရှိတယ်ကျွန်တော်ကတော့ဒီမှာဝင်ကြည့်ပြီးဟိုလုံးလို့မရတဲ့အခါကျတော့အုပ်တွေရဲ့အရွယ်စားကိုတော့ဓာတ်ရိုက်နှိုင်းရှင်ပြဖို့အတွက်ကတော့အခက်အခဲရှိတယ်ဒါပေမဲ့သမိုင်းမှတ်တမ်းတွေအရအထောက်အထားတွေအရဆိုရင်တော့ဒီအုပ်တွေတိဆောက်ပုံနဲ့ဖွဲ့စည်းပုံကိုတော့စောစောကကျွန်တော်ပြောခဲ့သလိုပဲသဘာဝပစ္စည်းရဲ့သဘာဝနီးလန်းနေနဲ့အသုံးပြုထားတယ်လို့ကျွန်တော်သိရပါတယ်ကျွန်တော်ခြေဥတဲ့ဝိုင်းတော်သားတွေရဲ့လက်တလုံးကတော့ထိုင်းနိုင်ငံချင်းမိုင်မြို့ဝင်းကျင်မှာရှိတဲ့လူမှုဘဝအခြေအနေတွေတမိုင်းနဲ့ယဉ်ကျေးမှုဆိုင်ရာနေရာတွေနဲ့ပတ်သက်ပြီးတင်ပြဖို့ကြိုးစားနေတာဖြစ်ပါတယ်အဲ့တော့ဒီ content တွေကိုကြည့်ကြနေဆိုရင်ကျွန်တော်ဗီဒီယိုတွေကိုကြည့်ပေးကြပါကျွန်တော်တို့ရဲ့ခြေဥတဲ့ YouTube TikTok တွေ Facebook channel တွေကိုလည်း subscribe လုပ်ပေးဖို့ဖိတ်ခေါ်ပါတယ်ဒါ like and share လေးလုပ်ပေးရင်တော့ပိုပြီးကျေးဇူးတင်မိပါပါအားလုံးကိုကျေးဇူးတင်ပါတယ်